မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့ဗီဒီယိုလေးမှာတော့တငယ်ချင်းတို့နဲ့အတူ verb to be လို့ခေါ်တဲ့ am is are ကိုအသုံးပြုပြီးအင်္ဂလိပ်စကားပြောလေ့ကျင့်မှာပဲဖြစ်ပါတယ်။ဒါကြောင့်တငယ်ချင်းကအင်္ဂလိပ်စကားပြောကျွမ်းကျင်နေဆိုရင်တော့ဒီဗီဒီယိုလေးအဆုံးထိကျမနဲ့အတူလိုက်ပါလေ့လာဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ရှင်။ am is are ကိုလူတဦးတယောက်ဒါမှမဟုတ်တစ်စုံတစ်ခုရဲ့အနေအထားတွေအခြေအနေတွေနဲ့ခံစားချက်တွေကိုပြပြချင်တဲ့အခါမှာအသုံးပြုတာပဲဖြစ်ပါတယ်။ဒါရင်မကသေးဘဲနဲ့ subject လို့ခေါ်တဲ့ကတ္တာပုံနဲ့ပတ်သက်ပြီးရည်ညွှန်းပြပြလိုတဲ့အခါမှာလည်းအသုံးပြုလို့ရပါတယ်။ဥပမာ John is a clever boy. John ကလိမ္မာတဲ့ကောင်လေးတစ်ယောက်ဖြစ်တယ်။ဒီစာကြောင်းမှာဆိုရင် John ဆိုတဲ့ subject နဲ့ပတ်သက်ပြီးပြောပြချင်တာဖြစ်တဲ့အတွက် is ဆိုတဲ့ verb to be ကိုသုံးထားတာကိုတွေ့ရမှာဖြစ်ပါတယ်။နောက်တစ်ခုသိထားမှာတစ်ခုက is ကို singular တစ်ခုကိန်းတွေကိုပြောတဲ့အခါမှာအသုံးပြုပြီးတော့ er ကိုတော့ plural အများကိန်းတွေကိုပြောတဲ့အခါမှာအသုံးပြုပါတယ်။ amm ကိုတော့ I နဲ့တွဲပြီး I am ဆိုပြီးသုံးတာများပါတယ်။ပြီးတော့အတူချုံးပြီးတော့လည်းသုံးကြတာမျိုးတွေရှိပါတယ်။ဥပမာ I am ဆိုတာကို I apostrophe am am ဆိုပြီးတော့အတူချုံးရေးလို့ရပါတယ်။ပြီးတော့ he is ဆိုရင်လည်း he apostrophe s his she is ဆိုရင်လည်း she apostrophe s she's they are ဆိုရင်တော့ they apostrophe re their we are ဆိုရင်တော့ we apostrophe re we're ဆိုပြီးတော့အတူချုံးပြီးတော့အသုံးလေးရှိပါတယ်။ကဲအခုဆိုရင်တော့ am is are ကိုအသုံးပြုပြီးစကားပြောလေ့ကျင့်ကြည့်ရအောင်နော်။ကျွန်မရှိကပြောတဲ့အတိုင်းနောက်ကနေတဖြည်းဖြည်းလိုက်ပြောမယ်ဆိုရင်တငယ်ချင်းတို့ရဲ့အင်္ဂလိပ်စကားပြောစွမ်းရည်ကတဖြည်းဖြည်းတိုးတက်လာမှာဖြစ်ပါတယ်။ Okay ဒါဆိုရင်စလိုက်ကြရအောင်နော်။အရင်ဆုံး am is are ကိုအသုံးပြုပြီးကိုမိတ်ဆက်ကြည့်ရအောင်နော်။ Hello, my name is Sophia. မင်္ဂလာပါကျွန်မကတော့ Sophia ဖြစ်ပါတယ်။ Hello, my name is Sophia. Hello, my name is Sophia. I'm 20 years old. ကျွန်မကတော့အသက်20ရှိပါပြီ။ I'm 20 years old.I'm 20 years old. ဒါကိုနောက်က years old ဆိုတာကိုမထည့်ဘဲနဲ့ I'm 20ဆိုပြီးတော့လည်းပြောလို့ရပါတယ်နော်။ I'm Burmese. I'm from Myanmar. ကျွန်မကမြန်မာလူမျိုးဖြစ်ပါတယ်။မြန်မာနိုင်ငံမှာနေပါတယ်။ I'm Burmese. I'm from Myanmar. I'm Burmese. I'm from Myanmar.I'm a student. ကျွန်မကကျောင်းသူတစ်ယောက်ဖြစ်ပါတယ်။ I'm a student. I'm a student. My father is an author. He isn't a doctor. ကျွန်မအဖေကစာရေးဆရာဖြစ်ပါတယ်။ဆရာဝန်မဟုတ်ပါဘူး။ My father is an author. He isn't a doctor. My father is an author. He isn't a doctor.My mother is a teacher. She isn't a nurse. ကျွန်မအမေကဆရာမဖြစ်ပါတယ်။သူနာပြုမဟုတ်ပါဘူး။ My mother is a teacher. She isn't a nurse. My mother is a teacher. She isn't a nurse. I'm not married. I'm single. ကျွန်မကအိမ်အောင်မကျသေးပါဘူး။လူလွတ်ဖြစ်ပါတယ်။ I'm not married. I'm single.I'm not married. I'm single. My favorite color is white. အဖြူရောင်ကကျမအကြိုက်ဆုံးရောင်လေ My favorite color is white. My favorite color is white. My favorite hobbies are dancing and singing. တချင်းဆိုရတာနဲ့ကာရတာကကျမအကြိုက်ဆုံးဝါသနာတွေပဲဖြစ်ပါတယ်။ My favorite hobbies are dancing and singing. My favorite hobbies are dancing and singing. I'm interested in art,
but I'm not interested in sports. ကျမကအနုပညာကိုစိတ်ဝင်စားပေမဲ့အားကစားကိုကြတော့စိတ်ဝင်စားဘူးလေ I'm interested in art, but I'm not interested in sports. I'm interested in art, but I'm not interested in sports. ကဲအခုဆိုရင်တော့ MSR ကိုအသုံးပြုပြီးတော့တခြားဘယ်လိုနေရာတွေမှာထပ်ပြီးတော့သုံးလို့ရမလဲဆိုတာကိုပြပြပေးသွားမှာပဲဖြစ်ပါတယ်။ The Americans are fond of their hamburgers. American တွေကသူတို့ရဲ့ hamburger ကိုနှစ်သက်ခရင်းတွေးကြတယ်။ဒီစာကြောင်းမှာပါတဲ့ fond ဆိုတဲ့စကားလုံးကနှစ်သက်တယ်သဘောကျတယ်ကြိုက်တယ်ဒါမျိုးတွေကိုပြောချင်ရင်သုံးတဲ့စကားလုံးပဲဖြစ်ပါတယ်။ဥပမာ I'm very fond of Susan. ကျွန်တော် Susan ကိုအရင်သဘောကျတယ်။ဒီနေရာမှာလည်း fond ကိုအသုံးပြုပြီးတော့ဒီလိုပြောလို့ရပါတယ်။ပြန်ပြမယ်နော်။ The Americans are fond of their hamburgers. The Americans are fond of their hamburgers. I'm very fond of Susan. I'm very fond of Susan. Trixie and Susie are my cats. Trixie နဲ့ Susie ဆိုတာကကျမရဲ့ကြောင်တွေလေ Trixie and Susie are my cats. Trixie and Susie are my cats. The hamster is in the cage. Hamster ကောင်လေးကလောင်ရင်ထဲမှာရှိတယ် The hamster is in the cage. The hamster is in the cage. I am a painter. ကျမကပကြီးဆရာတစ်ယောက်ဖြစ်ပါတယ် I am a painter. I am a painter. I'm very hopeful for the future. ကျမရဲ့အနာဂတ်အတွက်အများကြီးမျှော်လင့်ထားတယ် I'm very hopeful for the future. I'm very hopeful for the future. I can't believe I'm graduating next week. နောက်တစ်ပတ်ဆိုရင်ငါဘွဲရတော့မယ်ဆိုတာကိုမယုံနိုင်သေးဘူး I can't believe I'm graduating next week. I can't believe I'm graduating next week. Children are playing outside. ကလေးတွေကအပြင်မှာကစားနေကြတယ် Children are playing outside. Children are playing outside. Paul and Jerry are good friends. Paul နဲ့ Jerry တို့ကတငယ်ချင်းကောင်းတွေဖြစ်ကြတယ် Paul and Jerry are good friends. Paul and Jerry are good friends. My friend and I are going out after dinner. ကျမနဲ့ကျမတငယ်ချင်းတွေကညစာစားပြီးမှအပြင်ထွက်မှာလေ My friends and I are going out after dinner. My friends and I are going out after dinner. My friends don't know what I'm going to do. ကျမရဲ့တငယ်ချင်းတွေကကျမဘာလုပ်မယ်မှမသိကြဘူးလေ My friends don't know what I am going to do. My friends don't know what I'm going to do. His sister is 7 years old. သူ့ရဲ့ညီမကအသက်9နှစ်ရှိပြီ His sister is 7 years old. His sister is 7 years old. Your sister is a very good student. မင်းညီမကအရန်တော်တဲ့ကျောင်းသူတစ်ယောက်ပဲ Your sister is a very good student. Your sister is a very good student. My history book is very informative. ကျမရဲ့တမိုင်းစာအုပ်ကအရန်ဟိုတူတရတာပဲ My history book is very informative. My history book is very informative. I am very hungry. ငါဘာရဲစားနေပြီ I am very hungry. I am very hungry. Peter is our family doctor. Peter ကငါတို့ရဲ့မိသားစုဆရာဝန်လေ Peter is our family doctor. Peter is our family doctor. My school bag is black. ကျမရဲ့ကျောင်းလွယ်ကအနက်ရောင်ဖြစ်ပါတယ်
My school bag is black. My school bag is black. The sky is full of stars. ကောင်းကင်မှာကြွယ်တွေနဲ့ပြည့်နေရပဲ The sky is full of stars. The sky is full of stars. The summer is hot. နွေရာသီးကပူလိုက်တာကွာ The summer is hot. The summer is hot. The weather is rainy today. ဒီနေ့ရာသီဥတုအခြေအနေကတော့မိုးရွာနေရလေ The weather is rainy today. The weather is rainy today. There are some people waiting to see you. မင်းကိုတွေ့ဖို့လူတချို့စောင့်နေကြတယ် There are some people waiting to see you. There are some people waiting to see you. Frank is a good football player. Frank ကတကယ်တော်တဲ့ဘောလုံးကစားသမားတစ်ယောက်ပဲ Frank is a good football player. Frank is a good football player. I'm ready to go home. ငါအိမ်ပြန်ဖို့အဆင်သင့်ဖြစ်နေပြီ I am ready to go home. I am ready to go home. He is my wife's brother. သူကငါ့အမျိုးသမီးရဲ့အကိုလေ He is my wife's brother. He is my wife's brother. နောက်တစ်ပိုင်းအနေနဲ့ MSR ကိုမိကုံးဝါကြတွေနဲ့အငင်းဝါကြတွေမှာဘယ်လိုအသုံးပြုပြီးစကားပြောမလဲဆိုတာကြည့်ကြမယ်နော် အရင်ဆုံးပြောချင်တာတစ်ခုကတော့အငင်းဝါကြတွေသုံးတဲ့အခါမှာလည်းအတူချုပ်ပုံစံနေနဲ့ပြောတဲ့အခါရှိပါတယ် ဥပမာ is not ဆိုရင် isn't, are not ဆိုရင် aren't ဆိုပြီးတော့အတူချုံပြောလေးရှိပါတယ် Are you from Australia? မင်းက Australia ကလား No, I'm from Canada. မဟုတ်ပါဘူးငါက Canada ကပါ Are you from Australia? No, I'm from Canada. Are you from Australia? No, I'm from Canada. Are they Scott and Tommy? သူတို့က Scott နဲ့ Tommy လား Yes, they are. ဟုတ်တယ်သူတို့က Scott နဲ့ Tommy လေ Are they Scott and Tommy? Yes, they are. Are they Scott and Tommy? Yes, they are. Are you interested in sports? မင်းအားကစားကိုစိတ်ဝင်စားလား No, I'm not interested in sports. But I'm interested in literature. အားကစားကိုတော့ငါစိတ်ဝင်စားဘူးဒါပေမဲ့စာပေကိုတော့ငါစိတ်ဝင်စားတယ် Are you interested in sports? No, I'm not interested in sports. But I'm interested in literature. Are you interested in sports? No, I'm not interested in sports. But I'm interested in literature. Am I late? ငါနောက်ကျနေပြီလား No, you're on time. မင်းနောက်မကျပါဘူးအချိန်မှန်ပါပဲ Am I late? No, you're on time. Am I late? No, you're on time. What is your favorite sport? မင်းကြိုက်ဆုံးအားကစားဘာများလဲ My favorite sport is basketball. Basketball ကငါကြိုက်ဆုံးအားကစားပဲ What's your favorite sport? My favorite sport is basketball. What's your favorite sport? My favorite sport is basketball. Are you a teacher? မင်းကဆရာမလား Yes, I am. ဟုတ်တယ် Are you a teacher? Yes, I am. Are you a teacher? Yes, I am. Are you hungry? မင်းပိုက်စားလား No, I'm not. But I'm thirsty. ငါဘိုက်မစားပါဘူးဒါပေမဲ့ရေတော့စားတယ် Are you hungry? No, I'm not. But I'm thirsty.
Are you hungry? No, I'm not, but I'm thirsty. Are you married or single? မင်းကအိမ်အောင်ရှိရလားဒါမှမဟုတ်လူလွတ်လား I'm married. I'm not single. ကျွန်တော်ကအိမ်အောင်နဲ့ပါလူလွတ်မဟုတ်ပါဘူး Are you married or single? I'm married. I'm not single. Are you married or single? I'm married. I'm not single. ဒါကတော့ MSR ကိုအသုံးပြုပြီးပြောလို့ရတဲ့စကားတချို့ပဲဖြစ်ပါတယ်။အခုဆိုရင် MSR ကိုအသုံးပြုပြီးကိုမိတ်ဆက်လို့ရတယ်။ကိုယ့်အကြောင်းတွေကိုပြလို့ရတယ်။ပြီးတော့သူများကိုလည်းပြန်ပြီးတော့မေးခွန်းထုတ်လို့ရတယ်ဆိုတာကိုသိသွားလိမ့်မယ်လို့ယုံကြည်ပါတယ်နော်။တကယ်ကျွန်တော်အနေနဲ့ဒီလိုမျိုးအင်္ဂလိပ်စကားပြောနဲ့ဆိုင်တဲ့ဗီဒီယိုတွေကိုသဘောကျရလားရှင်။အကယ်၍သဘောကျရဲဆိုလို့ရှိရင်လည်းဒီဗီဒီယိုလေးကို like လုပ်ပြီးတော့ comment မှာကိုသိချင်တဲ့အကြောင်းအရာတွေကိုရေးခဲ့လို့ရပါတယ်။ကျမတို့အဖွဲ့သားတွေကတက်နိုင်သမျှလေးလာပြီးရှင်းပြပေးမှာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကတကယ်ချင်းတို့အတွက်အကျိုးရှိရဲဆိုရင်လည်း channel လေးကို subscribe လုပ်ခဲ့ပြီး share ပေးဖို့လည်းမမေ့ပါနဲ့နော်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါအောင်မယ်ရှင်။